အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် sharing လုပ်ပေးသွားချင်တာကတော့ VLC player ကိုသုံးပြီးတော့ကျွန်တော်တို့ဗီဒီယိုတွေကိုတခြင်းဗီဒီယိုတွေကို Karaoke ပုံစံမျိုးဒီလုံးတည်တန်းလာခြင်းတဲ့အခါမျိုးမှာဖွင့်တဲ့နည်းကို share ပေးချင်ပါတယ် Okay ပထမဆုံးကျွန်တော်တို့ VLC player ကိုဖွင့်ပါအဲ့ဒီမှာကျွန်တော်တို့2ရဲက preference ဒီမှာ all setting ပြောင်းပြီးတော့ audio အောက်က filter မှာဒီမှာ simple Karaoke filter ဆိုတဲ့လေးကိုရှိပါတယ်အဲ့လေးကို save ပြီးသိလိုက်ပါအဲ့လိုမျိုး save ပြီးသွားတဲ့အခါမှာကျွန်တော်တို့တခြင်းဗီဒီယိုတစ်ခုကိုဖွင့်ကြည့်လိုက်ပါမယ်ဒါဆိုအတန်ပြောက်သွားပါပြီเนาะနောက်တစ်ပုတ်ဖွင့်ပြပါမယ်ဒါဆိုရင်ဒါတိုက်ရိုက်ဖွင့်နေပေါ့နော်တကယ်လို့မှာဟိုကဗီဒီယိုကိုအဲ့လိုမျိုးတိုက်ရိုက်ဖွင့်နေတာမဟုတ်ဘူးဒီဗီဒီယိုတစ်ပုတ်ထဲကိုပဲတခြားနေရာမှာလည်းဖွင့်ချင်တယ်ပေါ့နော်ပုံမှာဖုန်းထဲမှာထည့်ဖွင့်ချင်တဲ့အခါမျိုးလေးမှာဒီဗီဒီယို Karaoke version တိုက်ရိုက်ပြောင်းလို့လည်းအဆင်ပြေပါတယ်အဲ့ဒါကလည်း VLC player နဲ့ပြောင်းတာပါပဲကျွန်တော်တစ်ချက်ပြပါမယ်ဒီတော့ဖွင့်လိုက်ပြီးတော့ဒီမှာ VLC player ဖွင့်ပြီးတော့ component မှာကျွန်တော် file လေးရွေးပေးလိုက်ပါကျွန်တော်ပြောင်းချင်တဲ့ tune file ပေါ့နော်ပုံမှာကျွန်တော်ဆိုရင်မမြင်အောင်ရွှေ့လိုက်မယ်နော်အဲ့ပြီးရင်ကျွန်တော်ဒီမှာ component အဲ့ဒီမှာကျွန်တော်တို့ဒီမှာတစ်ချက်ရွှေ့ပေးရပါမယ်အမီဖုန်းနဲ့ပဲဖွင့်တာပို့ပြီးရှင်းပြပါရနော်အဲ့မှာတစ်ချက် audio ကုတ်ထဲမှာ filter ဒီမှာ simple Karaoke filter ဆိုတာရှိတယ်ဒီကောင်မှန်ချစ်ပေးပြီးတော့ကျွန်တော်တို့ဒါတော့အခုတခြင်းထားမယ့်နေရာပေါ့နော်desktop မှာပဲစီးလိုက်ပြီနော်အဲ့ဆိုရင်ချင်းပြပါ start လုပ်လိုက်ဒါဆို converting လုပ်နေလိုက်မယ်ဒီမှာတွားလိုက်ဒါလေးပြအောင်ဆောင်လိုက်โอเคအခုဆိုရင်တော့ပြီးတော့မှာဖြစ်ပါတယ်ဒါပြီးအောင်တစ်ချက်ဆောင်လိုက်ပါမယ်โอเคဒါဆိုပြီးသွားပါပြီပြီးသွားတဲ့အခါမှာကျွန်တော် desktop ပေါ်မှာပဲ desktop မှာပေါ်နေလိမ့်မယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဖွင့်မယ်ဆိုရင်တခြား player နဲ့ပြောင်းဖွင့်လိုက်မယ်နော်လောဆယ်ကျွန်တော်က VLC player Karaoke ပြောင်းထားလို့ပေါ့နော်တခြား player နဲ့ဖွင့်ပြပါမယ်အဲ့ဆိုတခြား player နဲ့ဖွင့်ပါအဲ့ဆိုရရပေါ့နော်ကျွန်တော်မူရင်းတစ်ချက်ဖွင့်ကြည့်အောင်မူရင်းတစ်ချက်ဖွင့်ကြည့်လိုက်ပါဆောင်ပေးထားတဲ့ပစိုးလေးဒါဆိုမူရင်းလည်းအဆင်ပြေပါပြီ Karaoke လည်းအဆင်ပြေပါပြီ Okay ဒါကတော့ကျွန်တော် VLC player ကိုသုံးပြီးတော့ပေါ့နော်တခြင်းတွေအဲ့လိုမျိုးပြောင်းပြီးဖွင့်ပြီးတော့ပြပေးခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးအားပေးခဲ့ရပါတယ်ခင်ဗျာ